ဒီနေ့အလုံနာရမို့လို့ TV လေးအေးဆေးကြည့်မလို့ပါဆုံးနေကွာအပေါ်ထက်ကအငဲကောင်ကစောင်းရမ်းတောင်းချမ်းနေရပဲကွာဒီကောင်ငါတခုခုတော့သွားပြီးတော့ပြောဦးမှရမယ်မဟုတ်ရင်ဒီကောင်တစ်ဖြည်းဖြည်းနဲ့ရောင်းတက်လာတာကွာအငဲကောင်မင်းဂိမ်းဆောင်နေရဆိုလဲအတန်လေးပါလေးတိုးပါအောင်ကွာတအိမ်လုံးစူညံနေရပဲကွာဟာဖေးရဖဲ့စားပါဗျာကျွန်တော်ဒီမှာကောင်းကင်ရောက်နေပြီဗျဟောငါမင်းကောင်းကောင်းမွန်ပြောနေရကွာဟာဖေးရခဏပါဗျာဖဲ့ပါအောင်ဗျာဖေးရလေအေးကောင်းပြီလေငါပြောသလိုမှမရရင်လဲရသလိုလောရမှာပေါ့ကွာဟာဖေးဘာလို့လဲတော့ဟာဖေးอ่าเพพี่ตั๋วอีบ่ะจนทีวีบ่ะจนฮ่าพี่อ่ะจนพี่โทรเนี่ยซ้อมซอบิเวรได้ทีวีตั๋วอีบ่ะพี่อ่ะเลุ่ยแห่เด้บ่ะเอางามิอสะเนี่ยเอซีเปียวเนี่ยเลยกว่ามินอตันนี่บ่ะดิโดบ่าวซอมินตะไอ้ลงสุญญันเนี่ยบ่ะพี่เอาล่ะใส่ดูจะไม่รู้บ่าวอูบ่ะเนี่ยงาใส่ดูดาวเวมินุเมียนมณีจ้าเนี่ยกว่ามินุตาตะมี้เนี่ยเอาซะลงงาเปียวแต่สกาวมินุเบเร่ก็น้าท่องแกเลยงาซอมินุก็นี่ตะคามาอภัพไม่หลุ่จ๋าตอบอีบ่ะจนดีไอ้มันเนี่ยตลอดเลียวม้วนจั่นนี่บิตั๋วรอมั้ยအဲ့ရောငဲရောခဏနေရောငါမင်းကိုပြောစရာရှိသေးရဲ့။ဘာပြောမှတော့ဖေးရမင်းပြောဗျာ။ကျွန်တော်ဒီအိမ်မနေရတော်တော်လေးကိုစိတ်ရှုံနေပြီဗျာ။ကျွန်တော်တို့ဘာလို့လို့မလွတ်လောက်ဘူးဗျာ။မိုင်းဆိုလည်းမိုင်းမလို့ကျွန်တော်ဆိုလည်းကျွန်တော်မလို့ဖေးတို့အမြဲချုပ်ချယ်နေရပဲဗျာ။တကယ်တော့ငါကချုပ်ချယ်တော့မဟုတ်ဘူးကွာ။ငါကမင်းတို့နဲ့အတူတူအချိန်ဖြုန်းချင်လို့ပြောနေတာ။ငါပြောချင်တဲ့အတိတ်ပဲကောမင်းတို့နားလည်ကြရဲ့လား။ဒါဆိုလေဖေးရကျွန်တော်တိပြီးရိုက်ခွဲကြအကြောင်းမှမရှိ啊။ဒါကတိတ်ပြီးတော့ကိစ္စမရှိပါဘူးကွာ။မင်းတိပြီးငါအစားပြန်ရောပြေးမယ်။အခုမင်းလဲဒီအိမ်ကနေဘယ်မှထွက်သွားစရာမလိုဘူးကွာမထွက်သွားတော့ကျွန်တော်တို့အမြဲတမ်းဒီလိုပဲချုပ်ကျက်ခံနေရမှာမဟုတ်ဘူးလားဗျာကျွန်တော်ဒီလိုဘွားကြီးတော့မနေချင်တော့ဘူးအဖေကဟာဒီကောင်ကြီးကဘယ်လိုပြောပြရမလဲကွာငါ့ရဲ့ဘွားမှာဒီကောင်ကြီးပဲရှိတာကွာကဲငါသားကြီးဘယ်မှမထွက်သွားနဲ့ကွာငါတို့အခုအပြင်းပြေကမ်းခြေပဲသွားပြီးတော့စပိန်လေးပါလေထွက်စီကြမယ်ကွာအပြင်းပြေပေါ့ကွာစိတ်ပြေလက်ပြောင်ငါတို့သွားကြတော့ပေါ့ဟုတ်ပြီဖေကဒါဆိုလဲအဖေသွားပဲကျွန်တော်သွားကြမယ်ဟိုတာမီးကိုစီးအောင်ရတာတကယ်မလွယ်တဲ့ကိစ္စပဲကွာကဲကဲအဲ့ဒါဆိုရင်ကားပေါ်တဲအဖေကြီးတို့သွားကြမယ်ကွာဟုတ်ပြီဖေကြီးကျွန်တော်သွားကြမယ်ဟိုတော်ပါသေးရဲ့ကွာငါသားနဲ့ငါပြန်ပြီးတော့အဆင်ပြေသွားလို့ဒါနဲ့ဖေကြီးကန်းကြီးဆိုလို့ပြောရအောင်မယ်ဗျမာကြီးကိုလည်းဒီနေ့ကန်းကြီးပဲသွားရလို့ပြောတန်ကြတယ်အဲသူ့ပေါ်ရိုင်းနဲ့သွားရလို့တော့ပြောတာပဲဗျဟုတ်လားကွာအေးဒါဆိုရင်လည်းသူနဲ့ငါနဲ့တွေ့ရင်လည်းတွေ့လောက်မှာပါဒါနဲ့နောက်ပြီးတော့မင်းရဲ့ TV ကိုလည်းငါပြန်ပြီးတော့ရောပေးမယ်နော်အဖေခုနရိုက်ခွဲမိရဲဆိုတာကစိတ်တို့လို့ရိုက်ခွဲမိတာပါကွာအဲမင်းကမစောစီခြင်းလို့ပြောရလည်းမဟုတ်ပါဘူးတိုင်ထားလိုက်ပါဖေးရတိတ်ကိစ္စမရှိပါဘူးနောက်ပြီးတော့ဖေးရပြောင်းရပေးမယ်ဆိုတော့ပို့ပြီးတော့အဆင်ပြေရပါဘူးကဲငါတို့ခုစပိန်အပ်တဲ့နေရာနောက်တော့ရောက်လာပြီကွာအာဒီချိန်ကန်းချီဟာလူတို့နည်းနည်းရှုပ်တာပဲကွာအဲညနေပိုင်းဆိုတော့လေစပိန်လာစတဲ့လူတွေအရင်များတော့များမှာပဲကဲဒါဆိုရင်ငါတို့ခုစပိန်ယူကြမယ်သားစပိန်ယူပြီးတော့မှဖေးတို့ဟိုဘက်ကန်းချီဘက်ကိုသွားပြီးတော့စပိန်ပတ်စီကြမယ်ဟိုအချိန်ကြာရင်းနေမှာငါသားနဲ့အတူတူဒီလိုမျိုးစပိန်ပြန်စီရတာဖီလင်းကတော့မဆိုးဘူးပဲကွာတော်တော်လေးမိုက်တယ်ဒီကောင်နေငငယ်တော့အားဆိုရင်ငါဒီကောင်နေနဲ့အတူတူဒီလိုမျိုးကမ်းခြေဘက်ကိုလာပြီးတော့စပိန်အမြဲတမ်းစီးနေကြတာကွာအဲဒီကောင်နေအရွယ်လေးလည်းရောက်လာရောဒီလိုမျိုးမစီးဖြစ်တာတော့မှတော်တော်လေးကိုကြာသွားပြီဟာဒီလိုပြဿနာဖြစ်ပြီးဒီလိုပြန်စီးရတော့လေဟာငါစိတ်ထဲတမျိုးတော့ကြည်နူးဖို့ကောင်းတာပဲကွာဒါနဲ့ဟိုကောင်ပြောတော့ငါသမီးအကြီးမှလည်းကဲဒီဘက်မှာသူတငယ်ချင်းနေနေတူတူလာပြီးတော့နေနေရလို့ပြောတာပဲဒါမှမဟုတ်ဒီနောက်မှာငါမတွေ့ရသေးပါလားကွာမဟုတ်မှလွယ်ရောကန်းကြီးဆိုပြီးတော့တနေရရသွားနေရတော့မဟုတ်တော့ပါဘူးနော်အဲပြောရမှာမဟုတ်ဘူးကွာခုခေတ်သားသမီးတွေကမိဘကိုတောင်းဆိုပြီးတော့မျောရောက်သွားတဲ့လူတွေကြီးကြီးပဲဟုတ်တယ်ကွာအဲ့လိုမျိုးဖြစ်နေရင်လည်းပို့ပြီးတော့ပြဿနာရှုပ်နေအောင်မယ်အဲ့တော့ငါကန်းကြီးရောက်တော့ရောက်ခဲ့လေသူဘာကြီးလုံနေလဲဆိုတာသိအောင်တိတ်တဆိတ်လေးငါသူ့ကိုလိုက်ရှာကြည့်ရမယ်ကွာအကယ်၍တွေ့ခဲ့ရင်လည်းဘာလုံနေလဲဆိုတာငါသိရတာပေါ့အဲဒီဘက်ကမ်းခြေမှာတော့မရှိဘူးဆိုတော့ဒီနားတော့ရှာလို့အဆင်မပြေတော့ဘူးကွာအဲ့တော့ငါအပေါ်ဘက်ကိုတက်ပြီးတော့ရှာကြည့်မှတော့ဖြစ်လိမ့်မယ်သားသမီးတွေထင်းရကြောင်းရတော့လေတကယ်မလွယ်ပါလားကွာအရွယ်လေးရောက်လာရင်မိဘကိုခြေစုံကန်တဲ့သူနဲ့ပြောရဆိုတာလက်ပေါက်ကတ်တဲ့သူနဲ့ကွာဩသူတို့ချိန်ပေါင်းနေနေငါထိုင်ဝင်တော်ဝင်တိုက်မိနေပြီဟမ်ကဲကဲဒီမှာလည်းမရှိဘူးကွာငါသမီးကဟမ်အကြီးမကြီးကအငဲကောင်တစ်ခုပို့ပြီးတော့စိုးနေတာပဲကွာအငဲကောင်ကအိမ်မှာနေပြီးတော့ဂိမ်းဆော့သေးတယ်အကြီးမားကလည်းကန်းချီသာပြောတာကွာဘမာတော့ကန်းချီနာမှာငါတယောက်မှလည်းမတွေ့ဘူးဟူမဖြစ်သေးပါဘူးကွာဒီနေ့တော့တွေ့အောင်ရှာအောင်မအောင်ဖြစ်လိမ့်မယ်အကြီးမားဒီလိုမျိုးပြောပြောပြီးသွားနေတာကြာပြီကွာအဲ့တော့သူ့ကိုငါမရမကတော့ဒီခါအမိဖမ်းမှတော့ဖြစ်လိမ့်မယ်စိတ်ကန်းတာတော့ရောက်လာပြီကွာစိတ်ကန်းတာမှလည်းဘယ်သူမှမရှိဘူးငါရှာလဲကန်းချီတစ်ခုလုံးလဲနှံ့နေပြီကွာဟမ်ကန်းချီဆိုပြီးတော့တေးကြတယ်ဒီကောင်မှကန်းချီကိုသွားနေတာမဟုတ်တော့ဘူးမိဘတွေကိုမလိမ့်တစ်ပတ်လောက်သွားတာပဲဖြစ်ရမယ်တွေ့လို့တော့အသေးကိုဘင်းမလိုက်အောင်ပဲကွာဟာကဲမတွေ့မှတူတူတော့ငါဒီနေ့မှပဲရက်ပြီးတော့အငယ်ကောင်ကိုမေးကြည့်ရမယ်ဟာဟဲ့အငယ်ကောင်မင်းပြောတော့မင်းအမကန်းချီမှာဆို
အခုဘမရုံးကွာငါရှာနေရလဲကန်းကြီးတစ်ခုလုံးနဲ့နေပြီးမင်းမလည်းမတွေ့သေးဘူးအဖေးရေသူပြောတော့ကန်းကြီးလို့ပြောသွားပဲဗျအေးဒါဆိုရင်လဲဘမရုံးကွာငါရှာနေရအခုထိမတွေ့ဘူးဖေးသူဘော်တိုင်းနဲ့သွားမယ်လို့တော့ပြောတာပဲမင်းကလည်းကိုအမတစ်ယောက်လုံးသွားလဲနေရတော့တိတိကျကျမသိဘူးလားကွာဟာဖေးရလဲကျွန်တော်သွားလျင်မဟုတ်လေသူသွားလျင်ကျွန်တော်ဘလို့သိမှာတော့ဗျာဒါပေမဲ့မင်းမတစ်ယောက်လုံးသွားတော့တော့မင်းသိတဲ့နယ်လေကွာမင်းတို့မောင်နှမအရင်နေမဟုတ်လားဖေးဒါကြီးကတော့နည်းနည်းများသွားပြီဗျာဖေးကောတာဇက်တိုက်ဖြစ်နေပြီဗျကျွန်တော်ဘလို့သိမှာတော့သူသွားတဲ့အကြောင်းညမင်းကောင်ပြတ်မပြောနဲ့ဖေးကျွန်တော်ပြန်ပြောနေရလားရှင်းပြနေရလားဖေးတော်တကယ်မမိုက်ဘူးဗျာကျွန်တော်အေးအေးဆေးဆေးနေရောလဲကျွန်တော်ပြဿနာရှာတယ်ကျွန်တော်မသိရောလဲကျွန်တော်ပြဿနာရှာတယ်ဟုတ်ပြီပြောပြမယ်ဟိုမှာတွေ့လားအဲ့ဒါသူတငယ်ချင်းယောက်ျားလေးပိုင်နေတင်မောပဲဖေကအဲ့ဒီတင်မောပါမှာသူတို့အများနဲ့ပါတီကျင်းပါနေကြဟောမင်းကောစောစောစီပြောနေတာပါကွာပြောရင်ဖေးကပြဿနာရှာမှာလေဗျာဖေးကြီးအခုဘာမှမလုပ်နဲ့တော့ဖေးကြီးပြဿနာပိုတက်ကုန်မယ်ယောက်မင်းပါစတက်တိတ်နေလိုက်ငါမင်းအဖေကွာငါပြဿနာတော့မင်းဆောင်နေဟာဖေးဖေးမလုပ်နဲ့လုံးကုန်မယ်ဟောဒီအကြီးမတငယ်ချင်းယောက်ျားလေးတင်မောပေါ်ကများတွားပြီးတော့သူကပါတီကျင်းပါနေရသေးရဲ့အဲဒီခါတော့ငါနဲ့တွေ့ကြရပါကွာငါ့ကိုအများနဲ့လိန်ပြီးတော့အိမ်ကနေထွက်သွားနေရနောက်ဆုံးတော့ဘယ်ကိုသွားရလဲဆိုတာအခုမှပဲလက်ပူးလက်ချမိတော့မယ်။ကဲငါနဲ့တွေ့ကြရပါကွာ။ Okay တင်းမောပေါ်တော့ရောက်လာပြီ။အကြီးမနင်းသိပေးတာမယ်အကြီးမ။ဟေးပြောညာကောင်းလိုက်တာဟေးကကြကကြဟင်ဒီလိုမျိုးမပြောရတော့တော်တော်လေးကြာနေပြီဟဲ့ငါကတော့လှရလား။ဟောတော်တော်လေးကိုပျော်နေကြရပါဟဟလား။သွားစမ်းကွာ။ဟာအဖေဖေဖေ။ဒီအခုချက်ချင်းငါနဲ့ပြန်လိုက်လာခဲ့။ဒါမဲ့ဖေးရတမတမီ။ဟဲ့အဲ့ဒါဘသူလုံး။ဟဲ့အောင်ဘသူလုံးလုံးနေငါသူ့ဟွေပဲကွာ။ကဲနင်ဒီမှာနေရတော်တော်လေးကိုပျော်နေရမလားဟာဘိုးတော်ခင်ဗျရင်းလာရည်လားဗျကျုပ်တို့တငယ်ချင်းနေဒီမှာကျုပ်တို့ဘာသာပျော်နေရလေဟုတ်တယ်လေဖေးရသမီးဘာမှလုံးနေရလဲမဟုတ်ဘဲနဲ့ပြန်လိုက်ခဲ့စမ်းနေခုချင်းပြန်လိုက်ခဲ့အဲ့မင်းဖယ်စမ်းမင်းဖယ်စမ်းမသိချင်းမင်းဘေးဖယ်နေလိုက်ဟာလာခဲ့စမ်းနေအိမ်ရောက်မှငါနဲ့ကောင်းကောင်းတွေ့မယ်ငါကတော့နင်းကိုယုံကြည်ပြီးတော့လွတ်လိုက်ရတာညတော့အခုဒီလိုမျိုးလာပျော်သွားနေဟာလားဟမ်ရေကူးသွားရင်လည်းဒီကောင်ကနောက်ကနေလိုက်လာအောင်ပဲကွာမဖြစ်ဘူးကွာအဲဒီကောင်ကမလိုက်လာခင်တတ်စမ်းတတ်စမ်းအခုဒီဘုံနဲ့သွားကြမယ်တေချာကြိုင်တော့အေးဟူးအဲ့ရနေလိုက်ကြလိုက်ကြဘိုးတော့ငါတို့ပုတ်ကြီးယူသွားပြီကွာဟောဒီဘိုးတော့ကွာဟဲ့တမီးနင်းတေချာကြိုင်တော့နင်းနင်းခေါင်နေတွေ့ရမလားနင်းတငယ်ချင်းဆိုတဲ့ကောင်နေအခုဘလိုမျိုးဖြစ်နေလဲဆိုတာတေချာကြိုင်တာအဖေဖေးဖေးဖေးတိုင်းမိကောင်မနော်ဖေးသူတို့ကလူကောင်းနေပါဖေးရဲ့ဖေးအီးထင်းလိုမျိုးသူတို့ကမဟုတ်ပါဘူးဖေးရဲ့အဲ့လိုမျိုးမဟုတ်ပါဘူးမဟုတ်ဘူးလားပြောတာနင်းနောက်ကနေကြည့်ငါနောက်ကနေလိုက်လာတာနင်းလင်းနေအဲ့ဒါနင်းလင်းနေဟောပြောသွားဆိုတာလည်းခတ်လိုက်တာကွာဒီကောင်တွေရှေ့ကပေးသွားလိုက်မယ်။အေးရော့ကွာရော့ကွာတို့မင်းတို့ဆောင်းရန်တက်တိရှိနေဟဟလားဟမ်ဆောင်းရန်တက်တိရှိနေဟာဖေးသူတို့တပ်လိုက်တာလားအာဖေးကပြဿနာကြီးတော့ကြီးအောင်တော့ပါပဲအေးကြီးလာရဲ့ပြဿနာကိုနောက်မှရှင်းမယ်ဟာနေတက်တိနေပြီငါနောက်ကနေလိုက်ခဲ့ဟမ်ငါဒီလန်းတက်တန်သွားလို့တော့ဖြစ်ပါမလားမသိဘူးကွာဒီလန်းတက်တန်သွားလို့ရှင်စိတ်ကန်းတော့ရောက်ပါမလားမသိဘူးဟာဒုက္ခပါပဲကွာဒါငါသွားနေတာရေမြောင်းနဲ့ကိုရောက်သွားတာပဲမဖြစ်ဘူးကနောက်ပြန်လဲမှဖြစ်မယ်ဟာဒီလမ်းတိုင်းဆိုလို့ရှင်တော့ငါထွက်ပေါက်တွေကလုံးပိတ်ကုန်နေမယ်ဟာသမီးနေသေးချာကြိုင်တာနော်ဖေးရဖေးလှုပ်တာမှာပြဿနာကြီးပို့ပြီးတော့ကြီးကုန်တော့မယ်ဖေးရသမီးတို့ဘာသာအေးစိနေနေတာအကောင်းဗျာအေးအကောင်းဆိုလဲနင်နောက်မှဆက်နေနင်ဘာဖြစ်မလဲဆိုတာငါစောင့်ကြည့်နေမယ်အခုတော့ငါတို့လွတ်အောင်ပြေးမရမယ်လိုက်လာတဲ့ကောင်တွေကလူကောင်းနေမဟုတ်ဘူးကနင်သိရလားဟာဟူးငါခုစိတ်ကန်းကိုပြန်သွားမှရမယ်ဒီတိုင်းဆိုလို့ရှင်တော့ဒီကောင်နဲ့ငါပြဿနာပို့ပြီးတော့တက်လိုက်မယ်ဟူတော်ပါသေးရဲ့ကွာကန်းချီကိုပြန်အောင်လာလို့အငဲကောင်နေပြဿနာကိုရှာလိုက်ပြန်ပြီဟဟလားနေဘာလို့အဖေကိုသွားပြောရတာလဲအမိုင်းရဖေးရဒါလောက်တောင်းကြနေတာမပြောပြရင်ကျွန်တော်မှလောက်ခံမှာပေါ့ဗျကျွန်တော်ကြောက်တယ်လေဒါပေမဲ့အခုပြဿနာပို့ပြီးတော့ကြီးအောင်ပြီခဲ့မိုင်းကျွန်တော်မရည်ရွယ်ပါဘူးဗျဒါဖေးကြီးကိုကြောက်လို့ကျွန်တော်ပြောပြလိုက်ရင်တတ်တတ်ပါပဲမိုင်းကျွန်တော်စိတ်မစိုးရနဲ့ဗျတော်လိုက်တော့ဟာနင်တို့တားဖောင်းနေရဆိုလို့ငါတော်တော်လေးကိုစိတ်ပြက်တယ်။ဖေးကြီးလည်းသမီးနောက်ကနေဆက်ပြီးတော့မလိုက်လာပါနဲ့။ငါနင်တို့ကိုကောင်းစေချင်လို့လာပြီးတော့ဆုံးမရအောင်တတ်တတ်ပါဟာ။